အခုမြင်တွေ့နေရတဲ့မြင်ကွင်းကတော့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကဦးဆောင်ပြီးရန်ကုန်တိုင်းဒေသကြီးခရိုင်တုံးကအတွင်းမှာရှိတဲ့ဗရာဟိတအဖွဲ့ရဲ့လူမှုကယ်ဆယ်ရေးအကျိုးပြုလုပ်ငန်းတွေမှာလက်တွေ့အသုံးချနိုင်အောင်တင်တန်းပေးလေ့ကျင့်နေကြတဲ့မြင်ကွင်းပဲဖြစ်ပါတယ်။ ကနကနလေးပို့ပြန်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 ပ
ရိပ်ပါဝင်သားတဲ့အဖွဲ့အစည်းတွေရမြတ်တဖွဲ့ဝင်တွေတချင်းနေတင်သားတွေတဲ့အာခိမီရှာဝေကေသိန်းဤစနစ်တွေကေသိန်းသုံးပစ္စည်းတွေကိုစနစ်တကျကျွမ်းကျင်ပိုင်နေတာတုံ့ပြုတဲ့အစီအရန်အတွက်ဒီတင်နန်းကိုဖွင့်လှစ်ခြင်းဖြစ်ပါတယ်အဒီလင်းနေပြီးသွားလို့ရှိရင်ပေါ့เนาะမြန်မာပြည်မှာတဘောဘေးအန္တရာယ်တော့ငလင်ဘေးတွေကြုံတွေ့လာတဲ့အချိန်မှာဒီပရိုက်တာအဖွဲ့ဝင်တွေနဲ့ကျွန်တော်မိသက်တက်ဖွဲ့ဝင်တွေအဲရံမြတ်တက်ဖွဲ့ဝင်တွေတချိန်တက်ဖွဲ့ဝင်တွေပူးပေါင်းပြီးတော့တဘောဘေးအန္တရာယ်ဒီလုပ်ငန်းတွေမှာပူးပေါင်းဆောင်ရွက်ဖို့မျှော်မှန်းထားတာရှိပါတယ်။ဒါဒီပစ္စည်းတွေတုံ့တက်အောင်လဲသူတို့ကိုဒီလင်းနေဖွင့်ပြပြီးတင်ကြပေးရခြင်းလည်းဖြစ်ပါတယ်ခင်ဗျ။တင်နန်းမှာမိုးလေဝသခန့်မှန်းချက်တွေအပါအဝင်မွေအန္တရာယ်ကြုံတွေ့လာပါကလက်တွေ့ဖန်နီးတွေရေနစ်သူရေထဲမျောပါနေသူကိုအထောက်အကူပြုကရိယာတွေတုံးပြီးဆယ်ယူနည်းတွေအပါအဝင်တင် जा ပို့ချပေးတဲ့သင်ခန်းစာတွေနဲ့ပတ်သက်လို့တာကီတာမြို့နယ်မိသက်တပ်ဖွဲ့မှဒုတိယဦးစီးမှုကအခုလိုရှင်းပြပါဗျ။ဟုတ်ကဲ့ကျွန်တော်ဒီသင်တန်းမှာတော့ဒီမှာရှိတဲ့သင်တန်းသားတွေကိုကျွန်တော်တို့ကချိုးချင်းနေစနစ်တွေချိုးစင်းနေချိုးတက်တွေပေါ့ချိုးကူနေစနစ်သင်ပေးတယ်။နောက်ပြီးတော့ဘီဆက်ဝတ်ဆင်ပြီးတော့မိခိုးတင်းအမှောင်တူတင်းမှာတွားလောက်လျှာနေကျွန်တော်တို့သင်ပေးပါတယ်။နောက်ပြီးကျတော့ကျွန်တော်တို့ road traffic accident လို့ခေါ်တဲ့ရှင်မတော်တာဖြစ်စနေမှာလောက်ဆောင်မဲ့လုပ်ငန်းတွေနေစနစ်တွေကိုတို့သင်ပေးပါတယ်။ပြန်ရေပြင်းရေတန်းတက်ကနေစနစ်တွေအထက်မြင့်မှလူနာချနေစနစ်တွေအာမေစစ်စတန်တွေရေပြင်းတက်ကနေစနစ်တွေနဲ့နောက်ထပ်ကျွန်တော်တို့ပူလီစစ်စတန်ကိုအသုံးပြု၍ကျွန်တော်တို့တောင်ဆောင်တက်ကနေတွေပေါ့၎င်းလည်းကျွန်တော်တို့သင်ပေးပါတယ်ခင်ဗျအဲ့အပြင်ကျွန်တော်ဒီမှာတချို့နီးပြဆရာတွေကမူဖန်နေစနစ်တွေဒါရေပြင်းအသုံးပြုတဲ့ရှာဝေသိပစ္စည်းတွေကိုလည်းတို့သင်ပေးပါတယ်ခင်ဗျဒီသင်တန်းမှာဆိုရင်တော့ကျွန်တော်တို့ရဲ့ခက်ခဲလေးဆိုတော့ကျွန်တော်တို့လုပ်ငန်းကတော့အရန်အန်နေများတယ်ပေါ့တစ်ချက်လောက်မှားလို့မရမှားရင်တော့ကျွန်တော်တို့အသက်အန္တရာယ်ထိခိုက်နေတဲ့ကြသူတို့ကလည်းဒီဟာတွေကိုသူတို့မှဆုံးဆုံးသာသာနဲ့ရဲဝံဝံနဲ့သူတို့ရဲ့နေစနစ်တွေစမမအမှန်မှန်ကန်ကန်သူတို့လိုက်လို့ကြတာကျွန်တော်တွေ့ပါတယ်ခက်ခဲရှိတာကတော့တိုက်တော့မရှိပါဘူးခင်ဗျမြန်မာနိုင်ငံမိသက်တပ်ဖွဲ့ဟာခင်မီတိုးတက်လာတဲ့အမျှလက်တွဲပေါ်ဖြစ်တဲ့ညီနောင်ပရဟိတအသင်းတွေကိုပြန်လည်မျှဝေတင် जा ပို့ချတဲ့ပေါ်တက်တက်ကြွကြွပူးပေါင်းဆောင်ရွက်မှုတွေအတွက်ကျေးဇူးတင်ကြောင်းနဲ့မြန်မာနိုင်ငံမိသက်တပ်ဖွဲ့အနေနဲ့ကေဇေးရေးလုပ်ငန်းတွေကိုအဓိကလှုပ်ဆောင်ရတဲ့ပြည်သူတွေနဲ့အနီးကပ်ဆုံးမှာရှိနေတဲ့တပ်ဖွဲ့ဖြစ်တာကြောင့်ပရဟိတအသင်းနဲ့မိသက်တပ်ဖွဲ့ဆိုတာခွဲမရပဲတသားတည်းဖြစ်နေတဲ့အခြေအနေလို့တင်းနန်းမှာကဲဆဲရေးနှိပြအဖြစ်ဆောင်ရွက်နေတဲ့မိသက်တက်ကြီးကိုတူအောင်ကဆိုပါတယ်ဟိုကဒီအနောက်မှာမြင်နေရတဲ့မျောစင်းကျိုးစင်းနှီးတွေပါတယ်အဲဒီလိုကျိုးစင်းနှီးတွေဆိုတော့တော်တော်များများတော့ဒါအမြင့်ကြောက်ကြတာပေါ့နော်အမြင့်ကြောက်ကြတော့တချို့တွေဆိုလို့ရှိရင်အပေါ်ရောက်တော့မှကြောက်ထူးတွေဒုံပြီးတော့မှမဆင်းရဲတာတွေရှိတယ်ဒီလိုမျိုးဟာတွေကိုဒါကျွန်တော်တို့ကသူတို့ရဲ့ဒီကြောက်စိတ်ကိုပေါ့အတက်နိုင်ဆုံးဖျောက်ပြီးတော့မှကျွန်တော်တို့နဲ့လက်တွဲပြီးတော့မြေပြင်ကိုရောက်တဲ့အထိဒီနီးစနစ်ကိုစနစ်တကျကျွန်တော်တို့ကအဲတင်ပြပေးတယ်ပြီးသွားလို့ရှိရင်လည်းကျွန်တော်တို့ကဒီအဲ
အထက်မြင့်ပဲဖြစ်စေတခြားဒီဥစ္စာပေါ့အဲတောတောင်ရှုံမြောင်တွေမှာပဲဖြစ်စေပေါ့အဲကျိုးနဲ့ဆင်းလာဖို့ကနေရာဒီလိုမက်ဆောက်တဲ့နေရာမဟုတ်ဘဲနဲ့ဆလုတ်အနေထားဆင်းရတဲ့နေရာမျိုးတွေမှာဆိုလို့ရှိရင်ဒါကျွန်တော်တို့ MA system ပေါ့နော် MA system လို့ခေါ်တဲ့ကျွန်တော်တို့ကျိုးနဲ့ပူလီတွေအသုံးပြုပြီးတော့မှအသက်ကြီးတဲ့နီးစနစ်တွေအဲအဲလိုနီးစနစ်တွေကိုဒါကျွန်တော်တို့တင် जा ပေးပါတယ်ပြီးသွားလို့ရှိရင်တော့နောက်ကျွန်တော်တို့ရေပြင်မှာဆိုလို့ရှိရင်ကျွန်တော်တို့မီတက်မှာသုံးတဲ့ကျိုးပစ်တနှက်ပေါ့အဲလိုင်းရှူတာလို့ခေါ်တယ်ကျိုးပစ်တနက်အဲ့ဥစ္စာတွေနဲ့ဒါကျွန်တော်တို့ပြစ်ပြီးတော့မှရေရဲကလူနာတွေကိုဘယ်လိုကဲမယ်ပြီးသွားလို့ရှိရင် live wine လို့ခေါ်တဲ့အဲကျွန်တော်တို့ဒီ remove control နဲ့အသုံးပြုပြီးတော့မှကျွန်တော်တို့ဟိုရေတဲကရေစည်းနဲ့မျောပါနေတဲ့လူကိုဘယ်လိုကယ်ရမလဲဆိုတော့နေစနစ်တွေကိုပါကျွန်တော်တို့ကသင်ကြားပေးပါတယ်အဲ့ဒီထဲမှာအမှတ်တရကတော့ဒါအထက်မြင့်မှာကြောက်တဲ့ကြောက်စိတ်ကလေးတွေကတော့အမှတ်တရလေးတွေပေါ့အပေါ်ရောက်မှကြောက်ထူးတုံလာတဲ့ရှိပါတယ်ဟုတ်ဒါကတော့တူတူကိုကိုဖြစ်နေကြပါတင်နန်းတက်ရောက်ရတဲ့ရွေချက်နဲ့တင်နန်းမှာပို့ချတဲ့သင်ကန်းစာတွေတင်နန်းတက်ရောက်နေစဉ်ကြုံတွေ့ရတဲ့အခက်အခဲတွေနဲ့ပတ်သက်လို့တာဂီတာမြို့နယ်ကပရာဟိတအဖွဲ့ဝင်တွေကလည်းအခုလိုပြောပြပါဗျာ။ဟောတာဂီတာမြို့နယ်ဒီတဦးစီးမှုရဲ့အမှုမှုနယ်ပေါ့နော်ကျွန်တော်တို့တကယ်ကျွန်တော်အသိမှဆိုလဲရေပေါ်သာရှိတာ။အဲ့ဒါမျိုးခေါင်းနိုင်ဒီတက်တဖို့နဲ့တူပြီးပေါင်းပြီးတော့ဆောင်းတဲ့အဟာမှာပို့ပြီးတော့ဆင်ပြေအောင်ခိုင်ချဖို့ပြည်သူရေးတင်နန်းကိုအချင်းလာပြီးတော့ကျွန်တော်တို့အသင်းနေနဲ့ဒါ2ရောက်ပေါ့နော်အသင်းကို2ရောက်လို့လည်းကျွန်တော်တို့တာဂီတာမြို့နယ်5သင်းတက်ပါ10ရောက်ဒီတင်နန်းမှာခိုင်ချင်းတင်နန်းမှာအဝင်အရောက်နေတာဖြစ်ပါတယ်ကျွန်တော်တို့အခုဒီမှာလက်ရှိမှာတော့တင်နန်းတက်တဲ့လူတွေကကျိုးချီတာတို့ကျိုးဖြုတ်တာတို့ဘူးမနားမလဲပါဘူးတီးလည်းမသိကြပါဘူးဒီတင်နန်းကိုတက်တဲ့အတွက်ဒီကျိုးချီတာတို့ကျိုးဖြုတ်တာတို့လူနာကယ်တာတို့တိုက်ပွားချတာတို့ကျွန်တော်ဒီမောင်းနှင်းဒီတောင်တောင်ပေါ်ကနေလူနာအောက်ချတာတို့အပေါ်ကနေအောက်ချတာတို့အဲ့ဒီတွေ့ကြုံနေတဲ့အဲ့ဒီလေ့ကျင့်ပေးတဲ့အတွက်ကျွန်တော်အများကြီးတွေ့ကြုံနေလည်းရပါတယ်အခုလိုတင်နန်းတွေရန်ကုန်တိုင်းအတွင်းမှာဖွင့်လှစ်တင်ကြားပေးနေတာ3ချိန်မြောက်ရှိပြီလို့သိရပါတယ်တင်ငန်းကျွန်းခရိုင်ဘုတထောင်ခရိုင်နဲ့တကုံမြို့တစ်ခရိုင်တွေကပရာဟိတအဖွဲ့ဝင်85ဦးအယံမိသက်တပ်ဖွဲ့ဝင်20ဦးတက်ချင်နီတပ်ဖွဲ့ဝင်15ဦးစုစုပေါင်းတင်နန်းသား120ဦးပအဝင်တက်ရောက်လေ့ကျင့်တင်ကြားနေကြပါတယ်